စစ်ကောင်စီကဝါဇိုလမ်းပြင်းနေဖြစ်တဲ့ဩဂုတ်လတရနေ့မှာအကျဉ်းသားစုစုပေါင်း9,949ယောက်လွတ်ပေးလိုက်တယ်လို့ကြေညာပါတယ်။အခုလူငယ်ချင်းသာကွင်းတရင်ဟာစောစောပိုင်းရက်တွေကလေးကပြည်သူလူထုအတွင်းမှာပြန့်နှံ့နေတဲ့တရင်မှာဒေါ်ဆန်းစုကြည်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ခေါင်းဆောင်တော်တော်များများကိုလွတ်ပေးတော့မလို့လို့ကောလာဟာလာတရင်တွေလည်းအကြီးအကျယ်ပြန့်နှံ့ခဲ့ပါတယ်။ဒါပေမဲ့ဒေါ်ဆန်းစုကြည်ကိုထောင်ဒဏ်33နှစ်ချမှတ်ထားရတာနဲ့ထောင်ဒဏ်6နှစ်ပဲရှော့ပေါ်ပေးခဲ့ပြီးတမရဦးဝင်းမြင့်ကိုတော့ထောင်ဒဏ်12နှစ်ချမှတ်ထားရတာနဲ့ထောင်ဒဏ်4နှစ်ရှော့ပေါ်ပေးခဲ့ပါတယ်။ကောလာဟာလာတတိယအတိုင်းအကျဉ်းသားတွေကိုလွှတ်ပေးလိုက်တဲ့အတွက်ဒီကောလာဟာလာဟာတစုံတရာမှန်တယ်လို့ပြောနိုင်ပါတယ်။ဒါပေမဲ့ဒေါ်ဆန်းစုကြည်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ခေါင်းဆောင်တွေလွတ်မလာတဲ့အတွက်ကောလာဟလာဟာတဝက်မှန်ပြီးတော့တဝက်မှားတဲ့ကောလာဟလာလို့ဆိုရပါလိမ့်မယ်စစ်ကောင်စီဟာနှစ်ဆန်းတည့်ရက်နေ့လွတ်လပ်ရေးနေ့ပြည်တော်စုနေ့ဝါဆိုလက်ပြည့်နေ့စသဖြင့်နေကြီးရဲကြီးတွေဂျုံတိုင်းမှာအကျဉ်းသားတွေကိုမကြာခဏလွတ်ငင်းချမ်းသာခွင့်ပေးတတ်တဲ့အတွက်ကဘာမှာလွတ်ငင်းချမ်းသာခွင့်အပေးဆုံးအစိုးရတစ်ခုတောင်မှဖြစ်ကောင်းဖြစ်ပါလိမ့်မယ်အကျဉ်းကျနေတဲ့သူတွေကိုအပြစ်ဒဏ်ရှော့ပေါ်ပေးတာလွတ်ပေးတာတွေအကျဉ်းချင်းလုတ်ပေးတဲ့အတွက်ကဘာပေါ်မှာမြစ်တာတရားနဲ့သီးခံနိုင်စွမ်းအကြီးဆုံးအစိုးရအလို့တောင်မှမှတ်ယူစရာကြီးဖြစ်နေပါလေ။ဒါပေမဲ့ဖမ်းထားလို့သာလွတ်ပေးစရာရှိနေတာဆိုတော့အမှန်တရားတစ်ခုကတော့တိတိတသာထင်ထင်ရှားရှားကြီးမြင်နေရပါလေ။စစ်ကောင်စီကဖမ်းလိုက်လွတ်လိုက်လုပ်နေတဲ့ပုံစံဟာငှက်လွတ်ငါလွတ်နေတာနဲ့အလွန်ဆင့်တူပါလေ။ဝါဇိုလာပြည်နယ်သရင်ကျွတ်လာပြည်နယ်နှစ်ဆန်းတည့်ရက်နေ့စတဲ့နေမျိုးတွေမှာငှက်တွေကိုဘေးမဲ့လွတ်ပေးတာတွေငါးတွေကိုဘေးမဲ့လွတ်ပေးတာတွေဟာအစင်လာတစ်ခုပါငှက်တွေငါးတွေကိုဘေးမဲ့လွတ်ပေးကြတဲ့အတွက်ကုသိုလ်ရလိမ့်မယ်လို့လည်းယုံကြည်တတ်ကြပါလေဒါပေမဲ့ငှက်လွတ်ငါးလွတ်မဲ့သူတွေကမရှိရင်ငှက်လွတ်ငါးလွတ်အစင်လာဆိုတာလည်းရှိမှာမဟုတ်ပါဘူးအဲ့ဒီအစင်လာမရှိရင်ငှက်တွေငါးတွေလည်းဟန်ခံကြရမှာမဟုတ်ပါဘူးငှက်လွတ်ငါလွတ်တဲ့သူတွေကြောက်တာအဲ့ဒီငှက်တွေငါတွေအဖမ်းခံနေကြရတာဖြစ်ပါတယ်ဒီတော့ငှက်လွတ်ငါလွတ်တဲ့သူတွေဟာကုသိုလ်ရမလားအကုသိုလ်ဖြစ်သလားဆိုတာနားလည်ဖို့တောင်းမှခက်ပါတယ်ဆရာနာရှင်အဆက်ဆက်ဟာလည်းအကျဉ်းသားတွေကိုမကြာခဏလွတ်ပေးခြင်းအဖြစ်မဟာကရုဏာရှင်ကြီးများပါမှာဟိဟန်ထုတ်လို့ရှိပါတယ်အခါကြီးရဲ့ကြီးတွေမှာအကျဉ်းသားတွေကိုကရုဏာထားပြီးတော့လွတ်ပေးသူတွေအဖြစ်သူတို့ကကုသိုလ်ယူလေးရှိပါတယ်။ဆရာနာရှင်ကြီးများအတွက်တော့အဲ့လိုကုသိုလ်မျိုးရဖို့အတွက်ဆောင်ရွက်ရတာဟာလွယ်ကူတဲ့အလုပ်မဟုတ်ပါဘူး။တော်တော်ခက်ခက်ခဲခဲကြင့်ကြံရတဲ့သဘောမျိုးရှိပါတယ်။အဲ့လိုလွတ်ပေးနိုင်ဖို့အတွက်လူအများအပြားကိုကြိုးကြိုးစားစားဖမ်းဆီးပြီးတော့ထောင်ချထားခဲ့ရတာမဟုတ်ပါလားခင်ဗျာ။သူတို့ယူတဲ့ကုသိုလ်ဟာမသေးတော့ပါဘူး။သူတို့လွတ်ပေးလိုက်တဲ့အကျဉ်းသားတွေအနေနဲ့လွတ်မြောက်ခြင်းဆိုတဲ့ဝိမု ക്തി အရာသာကိုခံစားကြရတယ်လို့နောက်မှဖမ်းအောင်မဲ့အကျဉ်းသားတွေအတွက်လည်းထောင်ထဲမှာကြက်ကြက်တဲတဲနေရမှာမဟုတ်တော့ဘူးဆိုတော့ကုသိုလ်နှစ်ထပ်ကွန်းတောင်မှရကျင်ကြပါလိမ့်မယ်အဲ့ဒါဟာစစ်ကောင်စီရဲ့ငှက်လွတ်နိုင်ငံရေးအနှစ်သာရလို့ဆိုရမယ်ထင်ပါတယ်ဒီချိန်ငှက်လွတ်နိုင်ငံရေးကတော့ခါလိုက်တဲ့အရာသာလေးလေးပင်ပင်ရှိအောင်အချုံမုံလေးတောင်မှဆွတ်ထားလိုက်သေးတယ်လို့ဆိုရမယ်ထင်ပါတယ်ဒေါ်ဆန်းစုကြည်နဲ့ဥဝင်းမြင့်ကိုထောင်ထဲလေးရှော့ပေးလိုက်တာကအချုံမုံကလေးဖြူပေးလိုက်တာနဲ့တွေ့ပါတယ်အခုရပိုင်းနေတဲ့မှာဒေါ်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့လှုပ်လှုပ်ရှားရှားသတင်းတွေတော်တော်များများကြားရပါတယ်ဒေါ်ဆန်းစုကြည်က NUG PTF တွေကိုအကြမ်းဖက်လုပ်ရက်တွေလုပ်လို့မထောက်ခံဘူးဆိုတဲ့သတင်းဂျပန်အခြေစိုက် Pan Orient သတင်းဌာနတခုတည်းကသာအဲ့ဒီသတင်းကိုထုတ်ခဲ့ပြီးစစ်ကောင်စီကပန်ဖလက်ပေါင်းများစွာနဲ့ကော်ပီကူးရိုက်နှိပ်ဖျက်ချခဲ့ပါတယ်စစ်သားတွေရဲတွေကိုတိုင်းပြည်သူလူထုရဲ့လက်ထဲကိုအရောက်လိုက်ဝေးတာပါမြို့တော်တော်များများမှာလိုက်ဝေးခဲ့ပါတယ်ဒေါ်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့တင့်ငယ်ရေးအတွေးခေါ်ရှိသူအဖြစ်စိုးရိမ်ပူပန်ကြသူတွေရှိပါတယ်ဒါကိုအခွင့်ကောင်းယူပြီး
ရှိကောင်စီကအသုံးချတာအဲ့လိုဂျာမနီမှာဥပဒေနဲ့နိုင်ငံရေးဆိုင်ရာမနုဿဗေဒဘာသာရပ်ကိုဒေါက်တာဘွဲ့ယူဖို့လေ့လာနေသူကိုနိခီကသုံးသပ်ပါတယ်ဒါပေမဲ့ဒေါ်ဆန်းစုကြည်မှသာအမှန်တကယ်အဲ့ဒီသဘောထားမျိုးရှိနေခဲ့ရင်ရှိကောင်စီကအ ਨੇ စုံဒေါ်ဆန်းစုကြည်ကိုဗီဒီယိုရိုက်ကူးပြီးတော့တောင်မှဖျက်ချင်မှာဘောလို့တွေးတော်ပြောဆိုသူတွေကိုလည်းအများပြားတွေ့ရပါတယ်ဒေါ်ဆန်းစုကြည်မှအဲ့ဒီသဘောထားမရှိတော့တာသူ့ကိုဖတ်ချုပ်ထားတာလို့ယူဆကြတာပါဒါပေမဲ့ဒေါ်ဆန်းစုကြည်ကိုလွတ်မပေးတာဟာတခြားအကြောင်းများစွာလည်းရှိနိုင်ပါလိမ့်မယ်ဒေါ်ဆန်းစုကြည်ကိုလွတ်ပေးမယ်သို့မဟုတ်ဒေါ်ဆန်းစုကြည်နဲ့ဆွေးနွေးမယ်ဆိုရင်အနိုင်ဆုံးဆင့်သူ့ကိုရွေးကောက်ပွဲဝင်ခွင့်တော့ပေးရပါလိမ့်မယ်အဲ့ဒါတော့မှမပေးရင်လည်းဒေါ်ဆန်းစုကြည်ကလက်ခံဆွေးနွေးမယ်မထင်ပါဘူးအဲ့ဒီလိုရွေးကောက်ပွဲဝင်ခွင့်ပေးဖို့ဆိုတာကလည်းစစ်ကောင်စီအတွက်ဘလို့မှလက်မခံနိုင်တဲ့အရာဖြစ်ပုံရပါတယ်အာနာသိန်းနာကဒေါ်ဆန်းစုကြည်ကိုရွေးကောက်ပွဲထပ်မဝင်စေချင်လို့အာနာသိန်းနာဖြစ်နိုင်ပါတယ်မဲလိန်လို့မဲခုံးလို့အာနာသိန်းနာဆိုတဲ့အကြောင်းပြချက်ကိုဘယ်သူကမှမယုံကြည်ကြပါဘူးတကယ်လို့အဲ့ဒီအကြောင်းပြချက်ကမဟုတ်ဘူးဆိုလို့ရှိရင်ဘာလို့အာနာသိန်းနာလဲဆိုတဲ့မေးစရာမဲခုံးပေါ်လာပါတယ်နောက်ဆက်တွဲလုတ်တဲ့လူရက်တွေနဲ့ဆက်ဆက်ကြည့်လို့ပါတယ်ရွေးကောက်ပွဲအစ်စ်လုပ်မယ်လို့စစ်ကောင်စီကပြောပါတယ်ပါတီတွေကိုမှတ်ပုံတင်အစ်စ်ပြန်နေခိုင်းပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာတရားမဝင်ပါတီဖြစ်သွားပါတယ်ဒေါ်ဆန်းစုကြည်ကိုထောင်ထဲထည့်ထားပါတယ် PR ဆိုရက်အချို့ကျကိုစားပြုစနစ်ကိုစွတ်တင်လာပါတယ်ဒါတွေကိုကြည့်ရင်ဒေါ်ဆန်းစုကြည်မပါတဲ့ရွေးကောက်ပွဲတရက်ပြုလုပ်ပြီးကြက်ခရေးပါတီအာဏာရအောင်လှုပ်ဆောင်နေတာသိသာမြင်သာနေပါတယ်တချိန်နဲ့မှာပဲကြံ့ခရီးပါတီရဲ့အောက်ခြေပါတီဝင်တွေဟာပြူစောထီးတွေဖြစ်လာပြီးစစ်ကောင်စီနဲ့အတူလက်တွဲတိုက်ခိုက်နေတာကိုမြင်နေရပါတယ်။ဒီတော့ဒေါ်ဆန်းစုကြည်ကိုလွှတ်ပေးလိုက်ရင်သို့မဟုတ်ဒေါ်ဆန်းစုကြည်နဲ့ဆွေးနွေးပြီးရွေးကောက်ပွဲဝင်ခွင့်ပြုလိုက်ရင်သူတို့ရဲ့အာဏာသိမ်းတဲ့ရည်ရွယ်ချက်ပြတ်ပြားသွားပါလိမ့်မယ်။အာဏာသိမ်းတဲ့အတွက်စစ်သားတွေတည်တာပဲအဖက်တင်တယ်လို့သူတို့စစ်အုပ်စုအတွင်းမှာတောင်းဝေဖန်လက်ညှိုးထိုးခံရတာမျိုးဖြစ်လာနိုင်ပါလေ။ဒါကြောင့်ဒေါ်ဆန်းစုကြည်ကိုလွှတ်ပေးဖို့ဒေါ်ဆန်းစုကြည်နဲ့ဆွေးနွေးဖို့အလွန်တရာဝင်လေးနေတာဖြစ်ပေါ်ရပါလေ။ဒါပေမဲ့စစ်ကောင်စီကဒေါ်ဆန်းစုကြည်ကိုအသုံးပြုပြီးစစ်ချိန်ရှော့ချခြင်းနဲ့စိတ်ဆန္ဒတော့တော်တော်လေးရှိနေပုံရပါလေ။ဘက်ဖလက်အမြောက်အများလိုက်ဝေတာကိုကြည့်ရင်အဲ့ဒါလိုသုံးတက်လို့ရနိုင်ပါလေ။ဒါပြင်ဒေါ်ဆန်းစုကြည်ကရွေးကောက်ပွဲပြန်ဝင်တော့မယ်ဆိုတဲ့ကောလာဟာလသတင်းကိုလည်းနှီးမျိုးမျိုးနဲ့ထုတ်ပါတယ်။အဲ့ဒါလိုထုတ်တဲ့အချိန်မှာအလွန်အားပြင်းတဲ့ကောလာဟာလသတင်းတစ်ခုလည်းအခုရပိုင်းတော်မှာထွက်လာပါတယ်။အဲ့ဒီကောလာဟာလကတော့ကိုမင်းစင်နဲ့ဦးကျော်ဝင်းတို့ဂျားဝင်ဆစ်ဆက်ပြီးစစ်ကောင်စီနဲ့တိုင်းရင်းသားတွေကိုတွစ်ဆုံညှိနှိုင်းပေးနေတယ်။ဥသိမ်းစိန်ကိုယာယီအစိုးရဖွဲ့ခိုင်းပြီးတော့ရွေးကောက်ပွဲလုပ်မယ်။ဒေါ်ဆန်းစုကြည်ကရွေးကောက်ပွဲဝင်မယ်ဆိုတဲ့ကောလာဟာလကြီးပါဒီသတင်းဟာမဟုတ်မမှန်တဲ့သတင်းဖြစ်တယ်လို့အခုခါမှာသတင်းသမားအများစုကပယ်ချပြီးကြပါပြီ။ဒါပေမဲ့ဒီကောလာဟာလာတော်တော်အင်္ဂါဆုံးတဲ့ကောလာဟာလာပါ။မတော်တဆထွက်လာတဲ့ကောလာဟာလာမျိုးမဟုတ်ပါဘူး။စနစ်တကျဖန်တီးပြီးတော့ဖျက်ချီလိုက်တဲ့ကောလာဟာလာမျိုးစားပါ။ထွက်လာတဲ့ရင်းမြစ်ဟာလည်းစစ်ကောင်စီဘက်ကသာဖြစ်ဖို့ဖြစ်တန်ခြင်းများပါလေ။ဒီကောလာဟာလာဟာအရက်မျက်နှာပေါင်းစုံပြန့်နှံ့ပြီးပြင့်မှတ်တော်တော်များများကိုထိပါတယ်ဒီကောလာဟာလာစစ်ကောင်စီကအာဝေါ်ထုတ်ပြီးလူထုသဘောထားကိုတိခောက်ကြည်ရမျိုးများဖြစ်မလားလို့တောင်းတန်တရားဝင်เสียလည်းရှိပါတယ်အခုဒေါ်ဆန်းစုကြည်ဦးဝင်းမြင့်တို့ကိုထောင်သက်လျှော့ပစ်လိုက်တာဟာတူလောတူလောဇဝေဇဝါဖြစ်မှုတွေကိုထပ်ပြီးတော့ဝက်ဝူရစ်ပေးတဲ့သဘောမျိုးဖြစ်နေပြန်ပါတယ်ဒါပေမဲ့တကယ်တော့ဒေါ်ဆန်းစုကြည်ကိုထောင်ဒဏ်33နှစ်ကနေထောင်ဒဏ်6နှစ်လျှော့ပေးလိုက်တာဦးဝင်းမြင့်ကိုထောင်ဒဏ်12နှစ်ကနေထောင်ဒဏ်6နှစ်လျှော့ပေးလိုက်တာဟာဘာမှသိမထူးကြပါဘူးဘသူမှလည်းသိပြီးစိတ်မလွှရှာရပါဘူး33နှစ်ထောင်ထဲနေရရင်လည်းတေမလွတ်မယ်ဆိုတဲ့အဓိပ္ပာယ်ပါ28နှစ်ထောင်ထဲနေရမယ်ဆိုရင်လည်းတေမထောင်ကလွတ်မယ်ဆိုတဲ့အဓိပ္ပာယ်ပါပဲဘာမှမထူးကြပါဘူးသူတို့ထောင်ထဲမှာအဲ့ဒါလောက်ကြာကြာနေရလိမ့်မယ်လို့လည်းလူများကမယုံကြည်ကြပါဘူးလက်မခံကြပါဘူးဒေါ်ဆန်းစုကြည်ကိုစစ်ကောင်စီကဝက်ဖဲတစ်ချက်လိုဂိုင်ထားတယ်လို့တချို့ကပြောကြပါတယ်။တကယ်တော့ဒေါ်ဆန်းစုကြည်ကိုဝက်ဖဲအဖြစ်အသုံးပြုနိုင်မို့မရဘူးလို့ယူဆเสียရှိပါတယ်။ဒ
ဒေါ်အောင်ဆန်းစုကြည်သာသူတို့ရဲ့ဝက်ဖဲဖြစ်နေမယ်ဆိုရင်ဒီလိုအချိန်မျိုးမှာသူတို့ထုတ်ရှိုးပြီးတော့ပါပြီဒီအချိန်မှာမှထုတ်မတော့ရင်ဘယ်အချိန်ထုတ်လို့မှာပါလဲအခုချိန်မှာစေအုပ်စုတေချာပေါက်စစ်ရှုံးတော့မယ်လို့ပြောဖို့ရာနည်းနည်းစောနေသေးပေမဲ့စေအုပ်စုတမိုင်းမှာအစိုးရဆုံးအကြက်အတဲရင်ဆိုင်ကြုံတွေ့နေရတဲ့ကာလဆိုတာကိုတော့ဘယ်လိုမှညင်းလို့မရပါဘူးစစ်ကောင်စီစေအုပ်စုဟာဒေါ်ဆန်းစုကြည်ကိုဝက်ဖဲအဖြစ်ကင်ထားတာမဟုတ်တော့ပဲဒေါ်ဆန်းစုကြည်ကိုလက်နက်ပုံအဖြစ်အသုံးပြုပြီးတော်လှန်ရေးကိုလျှို့ဝှက်လုပ်ကြံနေတဲ့သဘောဆောင်နေပါလေတိုင်းဝတ္ထုတွေဖတ်တဲ့သူတွေတိုင်းရုပ်ရှင်ကြည့်တဲ့သူတွေဆိုရင်လက်နက်ပုံဆိုတဲ့သဘောကိုနားလည်ပါလိမ့်မယ်လျှို့ဝှက်ထားတဲ့လက်နက်နဲ့ရန်သူကိုတိတ်တဆိတ်ချောင်းမြောင်းပစ်ခတ်တာမျိုးကိုဆိုလိုတာပါအခုလဲစစ်ကောင်စီဟာဒေါ်ဆန်းစုကြည်နဲ့ပတ်သက်တဲ့ကောလာဟာလာမျိုးမျိုးထုတ်ပြန်ပြီးတော်လည်ရေးဘက်ကလူတွေကိုခွဲထုတ်ဖို့ကြိုးစားနေပုံရပါတယ်ပြည်သူလူထုအကြမှာဇွေဇွာဖြစ်အောင်လုပ်နေပုံရပါတယ်ဒေါ်ဆန်းစုကြည်ထွက်လာပြီးလက်တက်ကင်တော်လည်ရေးကိုရပ်တန့်ခံရမှာကြောက်ကြတဲ့စိုးရိမ်ပူပန်မှုကိုအရှိန်မြင့်တင်ပေးနေပုံရပါတယ်စစ်ကောင်စီဟာတည်ငြိမ်နေတဲ့တိုက်ခံနိုင်ငံရေးကိုကောလာဟာလာတွေနဲ့မှွေနှောက်နေပါတယ်ကောလာဟာလာရဲ့နောက်မှာအခိုင်အမာနိုင်ငံရေးခြေလှမ်းပါမပါဆိုတာကိုတော့အခုထိရေးရရမပြောနိုင်သေးပါဘူးရေကိုနောက်အောင်ကောလာဟာလာနဲ့မှွေနှောက်နေတယ်ဆိုတာကိုတော့ပြောနိုင်ပါလေငှက်လွတ်နိုင်ငံရေးနဲ့ဒေါ်ဆန်းစုကြည်လက်နက်ပုံကိုစစ်ကောင်စီကတွဲဖက်အသုံးပြုနေပါတယ်ခင်ဗျာ